အားလုံးပဲမင်္ဂလာပါခင်ဗျာဒေဝယူယူချန်နယ်ကပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ဒေဝယူယူချန်နယ်အားဆိုရင်ဗီဒင်းရီတရားများနဲ့လောကီပညာရများကိုတင်ပေးနေတဲ့ နိုင်ပေးထားဖို့တောင်းဆိုအပ်ပါတယ်မိတ်ဆွေများအတွက်အကောင်းဆုံးဖြစ်အောင်တင်ဆက်ပေးနေပါတယ်ကျေးဇူးတင်ပါတယ်ခင်ဗျကဲအားလုံးမင်္ဂလာရှိတဲ့ညချမ်းလေးဖြစ်ပါစေနော်ဒီတစ်ပတ် ကဲပရမအောင်ဆုံးနေတဲ့တနင်္ဂနွေသားသမီးတွေအတွက်တဲရော့နမိတ်ဖတ်ကြပေးမှာဖြစ်ပါတယ်တနင်္ဂနွေသားသမီးတွေအတွက်ကြလာတဲ့တဲရော့နမိတ်ကတော့ခွဲပလာကိုလုံးဝတင်ကိတာနမိတ်ဖြစ်ပါတယ်နော်ခွဲပလာကိုလုံးဝတင်ကိတာနမိတ်ပါဒါတနင်္ဂနွေသားသမီးတွေအတွက်တဲရော့နမိတ်ဖြစ်ပါတယ်ဒါသူကြွယ်တယောက်ချမ်းသာတဲ့အင်မတန်မှချမ်းသာတဲ့အင်မတန်ကြွယ်ဝတဲ့သူကြွယ်တူဟာတဲ့နောက်မှာဆိ
ဒီကာလမှာခဝဝခပ်ဖိုင်ဖိုင်ပေါ့နော်နမိတ်မျက်နာလည်းပြုံးပျော်ရွှင်နေတဲ့ကံကြမ္မာနမိတ်ဖြစ်ပါတယ်ဒါဘာကိုညွှန်ပြတာလဲဆိုတော့တနင်္ဂနွေသားသမီးတွေအတွက်ဒီကာလမှာဆိုရင်တော့ကံစားတာရဲ့မျက်နှာသာဘေးမှုကိုခံရတတ်တဲ့အချိန်ကာလဖြစ်တယ်အဖက်ဖက်ကနေပြီးတော့အစဉ်ပြေခြင်းအဖက်ဖက်ကနေပြီးတော့စိတ်ချမ်းသာရခြင်းကျောင်းရတတ်တဲ့အချိန်ကာလဖြစ်ပါတယ်ဒါဒီကာလမှာဆိုရ
တနင်္ဂနွေသားသမီးတွေအတွက်နောက်ဘာပဲလှုပ်လှုပ်အစဉ်ပြေနေတဲ့အချိန်မျိုးဖြစ်တတ်တယ်အဲဝင်လာမဆက်တဲတဲလို့တော့မှပြောမယ်ဆိုရင်ပြောစမှတ်ပြရလောက်အင်မတန်ကောင်းတဲ့ကံကြမ္မာမျိုးဖြစ်ပါတယ်လူကလည်းပြုံးပျော်ရွှင်နေတယ်စီဝဥစာတိုးတက်ခြင်းတွေကိုကိုးစားပြုတယ်ခွဲပလားတွေကလည်းနောက်မှာသူ့ရဲ့ပိုင်ဆိုင်မှုတွေလို့တင်စားထားတဲ့တဲရော်နမိတ်ဖြစ်ပါတယ်။ဒါမလို့ဒီကလာမှာငွေကြေးနဲ့ပတ်သက်ပြီးတော့အင်မတန်ကောင်းတတ်ပါတယ်။တနင်္ဂနွေသားသမီးတွေကငွေကြေးနဲ့ပတ်သက်ရင်ကံစားတာအရန်ကောင်းတယ်။ငွေကြေးနဲ့ပတ်သက်တဲ့အကြံစီတွေထူးထူးခြားခြားအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်တယ်။ရစရာကြီးတဲ့ငွေတွေချောချောမောမောရတာတို့ပေးစရာကြီးတဲ့ငွေတွေအတွက်ကို့မှာအစင်သက်ပြေလည်သွားတာမျိုးတွေကြုံရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။အဲ့တော့ဒီကာလမှာ तू ကဝန်ထမ်းနေဆိုရင်ယာတုတိုးတာကြုံတတ်တယ်၊လစာတိုးတာတွေကြုံတတ်တယ်။လက်ရှိကိုလုံးနေတဲ့အလုံးမှာတိုးတက်အောင်မြင်မှုတွေကြုံရတတ်တဲ့အချိန်ကာလဖြစ်ပါတယ်။ပြောစရာကောင်းတဲ့အပန်းပြေခီးမျိုးပေါ့နော်။အပန်းပြေခီးမျိုးတွေထွက်ရတာမျိုးတွေကြုံတွေ့ရတတ်တယ်။အဲ့တော့ဒီကာလမှာကိုယ့်ရဲ့စီးပွားရေးငွေကြေးအလုပ်ကံတာတာကောင်းသလိုမမျော်လင့်မဲ့နဲ့အလှအတန်းကြီးကြီးမားမားဆောင်ရွက်ရတာမျိုးတွေကြုံတွေ့ရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။အဲ့တော့ဒီကာလမှာအရေးကြီးဆုံးကတော့နော်တနင်္ဂနွေသားသမီးတွေအတွက်အရေးကြီးဆုံးကတော့မာမာနာမထားပါနဲ့နော်။မာမာနာထောင်လွှားခြင်းကြောင့်ဆုံးရှုံးခြင်းတွေနစ်မြုပ်ခြင်းတွေလွဲချော်ခြင်းတွေကြုံတွေ့ရတတ်တဲ့အချိန်ကာလဖြစ်ပါတယ်။ကံကြမ္မာကမျက်နှာသာပေးတဲ့အချိန်မှာကိုယ့်ရဲ့အလုပ်ကိုမမနာနှိမ့်ချပြီးတော့လုပ်မယ်ဆိုရင်အောင်မြင်မှုရတတ်တယ်။အဲ့တော့အလောက်ကိုင်းနေကံတာတာကောင်းခြင်းငွေကြေးဥစ္စာတနာတွေပေါ်ကျွယ်ဝခြင်းအဖက်ဖက်ကနေပြီးတော့တိုးတက်ခြင်းအစဉ်ပြေခြင်းတွေကြုံတွေ့ရတတ်တဲ့အချိန်ကာလဖြစ်တယ်။ယာတုတိုးခြင်းလစာတိုးခြင်းငွေကြေးပေါ်ကျွယ်ဝခြင်းတွေကြုံတွေ့ရတတ်တယ်။အဲ့တော့တနင်္ဂနွေသားသမီးတွေအတွက်ဒီကာလမှာအထူးကောင်းတဲ့ကံကြမ္မာကတော့ငွေကြေးနဲ့ပတ်သက်ပြီးတော့အထူးကောင်းပါတယ်။ရစရာကြီးရည်ချောချောမောမောရတတ်တယ်။ပေးစရာရှိတဲ့ငွေကြေးတွေအတွက်လွယ်လွယ်ကူကူပေးရကန်းရတာမျိုးတွေကြုံတွေ့ရတတ်တဲ့အချိန်ကာလဖြစ်ပါတယ်။အရေးကြီးတာတော့မာနာမထားနဲ့မာမာနာမထားနဲ့မထောင်လွှားနဲ့။နော်မာမာနာတွေမာမာနာတွေထောင်လွှားတဲ့အတွက်ကိုယ့်ရဲ့အလုပ်တွေထိခိုက်တတ်တယ်။ကိုယ့်ရဲ့လူမှုပေါင်းစည်းဆက်ဆံရေးတွေမှာအဆင်မပြေဖြစ်တတ်တယ်။အားလုံးနဲ့လိုက်လျောညီညွတ်အောင်ပြုမှုပြောဆိုဆက်ဆံပြီးတော့ကြိုးစားအားထုတ်မယ်ဆိုရင်တနင်္ဂနွေသားသမီးတွေအတွက်အတိုင်းထက်အလွန်တကွန်နဲ့ကုတ်ကားဆိုသလိုပေါ့နော်ကောင်းတဲ့ပို့ပြီးတော့ကောင်းနိုင်တဲ့ကံတာမျိုးရှိပါတယ်အဲ့တော့ဒီနမိတ်ကဘာကိုညွှန်ပြတာလဲဆိုတော့ပြည့်စုံခြင်းတဲ့
Number two, number three, chanda jin. Number four, chueva jin. Number five, zengkan pisi de. Yaushi lada de. Kanjaman me ipse de. Myolin jade. Taku bidku piewa naine. Kanjaman me shiva. Now, the next day, that we did, the gala ma. Say chanda dada neva. Say pjobjo shuje neva. Ko e jiva jade. Ko e jiman jade. Ko e myolin jade. Taku bidku piewa la naine. Kanjaman me shiva. Alo shani de. Tetsuin. Alo lula gugu yada de. Sibaire Macaunze, Sibaire, Piancon Latte. Mujena Badavio, a same of Jose, Piamido, a same Jela, Nine, Cantaramu, Shiva. Ayah, Wing Lamazet, a dying alone, Tagone, Coga, Pamare, Ibrahima, Cantara, Gaune, the Ningle, Dadmidi, Cantaramu, Shibare. So the Galama, General, the Ningle, Dadmidi, a cheer in a Badade, Cantarama Jaro. Qua Sibaire, go a low kind of one. Ibrahima Ayon Silum Ajire, Dread, go at Chee, go at Enoirima, Tigai Dade, Chingalapchibar. A logo where Ion signed it, Dread, a Chee, same of ye, Pitade. A logo where Ion signed it, Dread, Enoye, same of ye, Pitade. A la Lirudo, Nanetta di Tavavano. A young Suzu Yaya, Piadana, Chidi Mama, a lo Chini Muro, Mishibano. Digala Major, the Ningle Dad Media, a Joe Bede, Yawn in it, a Niyang, a Biaon, a Joe Bibar. Ado, a Jounging Agita Jidega, a Niyang, a Biaon, Webban, Sama. Now Tiro Ari, Gandamedura, Wadana Barret, Roy, and Mizuria. Chausa, dear sono, Desa, Chausono, Sare, Tina Badu, Shavido, Toba. Nasa Jangurom Najio, Sunny Dama Bono, Tini Sele. Kalu Buddha Vido Sudama, and Yan Kaidi Bibio Bido, Kondio Luya Sana, Yashi Tuazima, Chipare. Get the Ningle that we did, Kanzada or Emdan Kongne, Kanzada, Mu Chipare, no? A Pepagani video, a same G9A. Longan Soundari, two de Chin Omni Jinni, Jondria de Chingalab today. Casala video, the Nena does meet it, right? Deronomy Pajabi Mapsipare, the Nena does meet it, right? Jala, Deronomy Garo. The Minzi Yemega, type well win it, think it on the Mapsipare, that the Nena does meet it, right? Jala, Deronomy Pano. Tiramazan, Minzi Yemet, the Yoga, Darlan Nagu, kind sway. Type well win at it, think it on the Mapsipare. Now, the Nena does meet it, right? Dijala, Deronomy Yasuino. Pongan Tajua Jin Pongan Jin Bono, Pongan Jin Tajua Jin. Now Taikai Chin Taikai then a major body. Never don't take a row, take a yin sign at it, chin it, don't do it at the chin collapse body. Now say machine idea, gone eh? Say do the other day, the Kuvidu Jonga da day. Mo nine ten eh, a chin collapse a day. Yodi a mamulimene. Kayide, Tabido, Twaya da de Chengalap today, that the Nena does media drapsipar. Now, Kogaya the Gau, that do a white video of Yau, dead of your dead, dread, Jatana, for that day. A dike and a butter de Kayidi by Twa da de, a dike and a butter de Kayitro. Jatana, Dwabido, Piercing at it, Yodi at Twaya de Kayimu Chita. ခยีထွက်ရတတ်တယ်တနင်္လာသာသမီတွေဟာအဲ့ဒီခยีဒီအတိုက်ခံတဲ့ပတ်သက်တဲ့ခยีမျိုးဖြစ်တတ်တယ်ခยีထွက်ပြီးတော့တွားပြီးတော့ပြဿနာကိုဖြေရှင်းရတတ်တယ်ခยีမျိုးဖြစ်တတ်ပါတယ်နောက်ကိုယ့်ရဲ့မိသားစုနဲ့ဒီကာလမှာအဆင်မပြေဖြစ်တတ်တယ်အဲ့တော့မိသားစုတွေ၃ယောက်ချင်း၃ယောက်၄ယောက်ချင်း၄ယောက်၅ယောက်ချင်း၅ယောက်၁၀ယောက်နဲ့အဆင်မပြေတာမျိုးတွေကြုံတွေ့ရတတ်တယ်ကိုယ်ဘယ်လ
ဆိုရင်လည်းအထက်လူကြီးနဲ့အစင်မပြေဖြစ်တတ်တယ်ဟလိုထဲမှာဆိုရင်လည်းတန်းလာသားသမီးတွေကအထက်လူကြီးနဲ့အစင်မပြေဖြစ်တတ်တယ်အတူတူထားဘုရားကိုယ်ကလက်အောင်ငယ်သားကကိုယ့်ကိုတော်လန်နာတို့လက်အောင်ငယ်သားကကိုယ့်ကိုပုံငန်းချင်းတွေခံရတတ်တဲ့အချိန်ကလာဖြစ်တယ်ကိုပခုံးကိုဖတ်ပြီးတော့ပေါင်းနေတဲ့မိတ်ဆွေကမိတ်ဆွေပေါ့ဆိုလူချင်းပေါ့နော်လူချင်း Mesuji, abang dengan tengah dengan ya, jangan dulu pergi tuada.
ကိုယ်မိတ်ဆွေကကိုယ်ရန်သူဖြစ်သွားတတ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့ဒီကာလမှာတနင်္လာသာသမီတွေအတွက်နောက်အဖက်ဘက်ကနေပြီးတော့စိတ်ညစ်စရာလေးတွေကြုံတွေ့ရတတ်တယ်အထူးအဖြင့်အတိုက်ခံနေအနှောက်အယှက်ကလေးတွေများတတ်တယ်ပြဿနာနဲ့ရှင်တဲ့ခရီးအတိုက်ခံအနှောက်အယှက်နဲ့ရှင်တဲ့ခရီးတွားရတာမျိုးတွေကြုံတွေ့ရတတ်တယ် မုံတိုင်းထန်နေသလားသူတပားကပတ်ဝန်းကျင်ကကိုယ်မကောင်းပြောတာတို့နော်ဆွတ်ဆွဲတာတို့ဒါမျိုးတွေဖြစ်တတ်တယ်အဲ့တော့တင်းလာသားသမီးတွေကဒီကလာမှာအထူးသတိထားတဲ့အချိန်ကာလဖြစ်ပါတယ်နော်အဲ့တော့မိသားစုတွေနဲ့ဆိုရင်လည်းပဲကိုယ့်ဘက်ကတတ်နိုင်သလားပေါ့နော်ဒီကလာမှာအစဉ်ပြေအောင်ရံမဖြစ်အောင်မိသားစုတွေနဲ့ဟာမိုနီဖြစ်အောင်ကြိုးစားပြီးတော့နေထိုင်တဲ့အချိန်ကာလဖြစ်ပါတယ်အလုပ်ထဲမှာဆ
ဒီကလာမှာတင်းတင်းလာသားပြီးတွေဟာကိုယ်ကြည့်မရသလိုเนาะကိုယ်ဘလောက်ပဲမှန်မှန်တဲ့ဒီကလာမှာတင်းတင်းလာသားပြီးတွေဟာအထင်လွဲခံရတတ်တယ်အမုန်းခံရတတ်တယ်ကိုယ်ပဲပြဿနာရှာခံရတတ်တယ်သူကအချိန်အားမုံတိုင်းထန်တဲ့အချိန်ကာလကျုံနေပါတယ်เนาะအဲ့တော့အဖက်ဘက်ကနေပြီးတော့အစဉ်မပြေတဲ့အတွက်အလုပ်ဆိုရင်လည်းအလုပ်မှာမေ့လို့တင်တယ်မိသားစုနဲ့အစဉ်ပြေအောင်ကြိုးစားအားထုတ်တင်တယ် လုပ်ငန်းကိုင်ငန်းနေစီးပွားရေးတွေကိုအင်တိုင်းအားတိုင်းတိုးချဲ့ပြီးတော့မလုပ်ကင်တင်သေးတဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့အခြေအနေနဲ့ပတ်သက်တဲ့ကံကြမ္မာအိမ်တော်ရေးနဲ့ပတ်သက်တဲ့ကံကြမ္မာမှာဆိုရင်တော့ဇရာတလန်းတန်တလန်းဖြစ်တတ်တဲ့အချိန်ကာလဖြစ်ပါတယ်เนาะဇရာတလန်းတန်တလန်းနဲ့ကိုယ့်ချစ်သူနဲ့ကိုယ်နဲ့အတွဲခေါ်တဲ့အယူအဆတွေမတူညီသလိုဖြစ်တတ်တဲ့ကိုယ့်အိမ်
Danikama Amane Mamezo Bio Zagao Nos Aramu Maho Makan Kondom Bianezo Aramu Mabiotin at Tingalapje De Atuabi Goguraya Adaikanu Shoundin at Tingalapje De Gone in a Jadanari Chase him as way Digalama Adaikani Busu Dada De Tingalapje Bar. ငယ်ရသူတွေအခြေအနေအရင်းနဲ့ပတ်သက်တဲ့ကံကြမ္မာမှဆိုရင်တော့တရားနဲ့တရားဒုနဲ့ဒုဟာဇရာတလန်တန်တလန်အလိုမျိုးဖြစ်တတ်တယ်အဲ့ဒါလေးတွေအထူးသတိထားသင့်တဲ့အချိန်ကာလဖြစ်ပါတယ်။ဒါဒီကံမှာတဏှာသာသမီတွေအတွက်အကျိုးပေးတဲ့အကြောင်းနေနဲ့အနီရောင်နဲ့နီညိုရောင်နဲ့အကျိုးပေးပါတယ်။ဒီတော့ဒါတွေကံသမီတို့ဒါတွေဝါသနာပါတယ်ကျွန်တော်ရဲ့မိတ်ဆွေတွေတေသဒုံဆုံးတို့သုံးစားတေဆုံးတို့
down ma de no tila jin sia le mya go san alu hlu pi do su down ma so yin no ko ye kan sa da anyan kai di pye pyaw pi do kaung jo lu ya san na ya shi twa si ma phit par de sat la pi do in ga da thami mya dwe de ro namai phat ja pi ma phit par de no in ga da thami de dwe ja la de de ro namai ka ro Agree ဆိုတော့ ဘယင်မနမိတ် ပေါ့ နော် ဒီ နမိတ် ကတော့ ဘယင်မနမိတ် ပေါ့ Agree ဘယင်မကြီး တပါးဒီ တဲ့ တလွန် ညောင်သော ပုံမှာ စီးတဲ့ ဥစ္စာ အပြည့် နဲ့ ထိုင် နေတဲ့ သင်္ကြန် နမိတ် ဖြစ်တဲ့ တောက်ကြကြိုး ကိုးစား ပြုတဲ့ နမိတ် ကို ဖင်ခု ထိုင် တာတဲ့ ရှေ့မှာ သူ စိုက် ပြိုးထားတဲ့ ဂျုံမင်း ရဲ့ ပေါင်းမြောက်ခြင်း တွေကို ညွှန်ပြတယ် ဒါကြောင့် လို့ ဒီ တဲတော် နမိတ် က မိခင် ကို ကိုးစား ပြုတဲ့ ကြည့်လိုက် ပါလား ကိုဝင် ဆောင် မိခင် နဲ့ တောင် တူတယ် နော် ဒါ ရင်သွေး ယတနာ ကို ကိုးစား ပြုတဲ့ တဲတော် နမိတ် ဖြစ်ပါတယ် Agree, Bayama may fit that way, Portra was in you. Goes up you there, think it on me fit there. Pure Dauja, you bar it, where Joshua in you, bar it, think it on me chipper. Oh, Jong Bene Jaro, Sana Yaka, Portra was in you, Nyum Jarabo, no? Oh, didn't make a Evan Gong and a mate there. Say Jana the Ade, say Joshua in the Ade, Taku with a good Pimya Lame, a chin in you, Shiva. In our army, they were Digalama, Diabino, Lenyonia, Yipita Bono, Lenyonia, Yipite, Oda, and I see Jenny, she there, the Gabio, and Omianak and Mamu, she there, Coloda, Siboy, go at Lungans on Arima, Omimu Yada, the Kanjamu Shiva. The dead on Vega, making who goes up, do that, think it on me, Pite, do it, making time if you're a goony, Yada de, go a goony, the very low end, making time a dobido, a goony dama. Aguni yada devono. Now, a loop jame, chainu, nale bido, choza ato tenere. Egori namega, a loop jame, a chainu, gogo, nale bido. Pavello lo madre, a same jame, chame,
ပါပဲလို့လို့ငါ့အတွက်အောင်မြင်မဲ့အချိန်မဲငါ့ရဲ့လူရင်းစံနာတွေပြေဝမဲ့အချိန်မဲလို့နားလည်ပြီးတော့စူးစမ်းအထောက်တင်တဲ့အချိန်ဖြစ်ပါတယ်ဒီကလာမှာအင်္ဂါသားသမီးတွေအတွက်အထူးသတိထားမယ့်ကိစ္စပါနော်အဲ့ဒါဘာလဲဆိုတော့နှစ်ခုပေါ့နှစ်ခုပြောခြင်းနဲ့နှစ်ခုအဲ့ဒါဘာလဲဆိုတော့နံပါတ်1ကငွေကြေးကိုဦးစားမပေးဘဲနဲ့အလုပ်ကိုဦးစားပေးပြီးတော့လုပ်တင်တဲ့အချိန်ဖြစ်ပါတယ်
Josa, a low Pimnafo Josa, we are two Lulune, eh? Pilalem, no? Tamlo Yedirado, Ingadad Midi, we now Malayne, a low Nago Labido, Josa, Ato Dine, Chingalapsipa. To do that, I say no. Google, the Jane Caroma, the Chainoa, and I'm Jane Gare Ludi. Go, and I'm you get a Ludi, would it? Ingadad Media, Pianvido. อันนั้นอยู่ในเนี่ยเฉินนี่ดิเนาะอะไรမျိုးดิจုံตัดတယ်လက်စားเฉินနိုင်တဲ့အခြေအနေမျိုးတွေจုံตัดတယ်ကိုယ်နိုင်တာတဲ့လူဟာကိုယ့်အောက်ကိုပြန်ရောက်လာတာမျိုးတွေဖြစ်တတ်တယ်ပေါ့เนาะဒါဒုတိယအချက်ပေါ့နောက်တစ်ချက်ကမြုပ်နေတဲ့ငွေတွေတဲ့ရုပ်တည်ရပြန်ပေါ်လာတတ်တယ်နောက်ထင်းငွေနေတဲ့ငွေတွေကြံ့ကြံ့နေတဲ့ငွေတွေရုပ်တည်ရပြန်ပြီးတော့ရတတ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့
Midazu dwe, sana yeka, pochwe wame, a chengala pchede. Now, Sajozaran, lemma yetuara rivare, chongduya da de chengala pchepare. Sajozaran, lemma yetuajini, kondo keza pchepare. Aguni loe migenta, guni dama, tejava, yada de, tejava alu pieda de chengala pchede. Mwejene alone and naku shen lae. Mweje udama baby ne alogo, uda baby do, choda mezwe. အောင်မြင်နိုင်တယ်ပေါ့နော်အဲ့တော့အခြေရဲ့နော်အဲ့နဲ့ပတ်သက်တဲ့ကံကြမ္မာမှာဆိုရင်တော့ကိုယ့်ရဲ့အစအစတာလွန်သူနဲ့အိမ်အောင်ကြတတ်တဲ့အချိန်ကာလဖြစ်ပါတယ်နော်ကိုယ့်ရဲ့အစအစရတာလွန်သူနဲ့အိမ်အောင်ကြတတ်တဲ့မြုပ်နေတဲ့ငွေတွေနေမြုပ်နေတဲ့ငွေတွေပြန်ပေါ်လာတတ်တဲ့အချိန်ကာလဖြစ်တယ်ဒီမှာကကံတာတာကောင်းတယ်လို့ကိုယ့်ကိုယ်ကိုတတ်မှတ်ပြီးတော့လက်ညှိုးညွှန်ရရေ
ဒီနေ့ကျွန်တော်တို့ကြည့်ရမယ့်အစစအရာဒါလုံးနဲ့လူနဲ့ကိုယ့်ရဲ့ပို့ပြီးတော့ရုပ်ဆင်းအင်္ဂါချောမောလှပသူနဲ့ပူဇာဆောင်တတ်တဲ့အချိန်ကာလဖြစ်ပါတယ်နော် ဒီနေ့ကတော့ကိုယ်အနံယူခဲ့တဲ့သူတွေကိုယ်ကိုယ်ကပြန်ပြီးတော့အနံယူနိုင်တဲ့အခြေအနေမျိုးတွေကြုံမယ်တဲ့နော်ကဲမင်္ဂလာပါနော်အဲ့တော့ဒီကလာမှာအင်္ဂါသားသမီးတွေအတွက်အကျိုးပေးတဲ့အရာဝင်နဲ့အဖြူရောင်နဲ့အစိမ်းရောင်နဲ့အကျိုးပေးတယ်ထီတို့ဓာတ်တွေကံစမ်းတို့ဓာတ်တွေဝါသနာပါတဲ့မိတ်ဆွေတွေအတွက်နေ့စာ၄စုံတဲ့နံပါတ်တွေရှာပြီးတော့ထိုးပါ မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုကျက်ရှာရောင်စုံ၆လက်ဘုရားသောင်းနှံတွေပါဒီမှာဝယ်လို့ရပါတယ်ကျက်ရှာရောင်စုံ၆လက်လူတန်းပြီးတော့ဆူတောင်းမှာအင်္ဂါသာသမီးတွေကြုံတွေ့နေရတဲ့အညံအခိုက်တွေအားလုံးပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်ကဲဆက်လာပြီးတော့ဘုရဟုသာသမီးတွေအတွက်တဲတော်နမိတ်ဖတ်ကြားပေးမှာဖြစ်ပါတယ်ဘုရဟုသာသမီးများအတွက် ကြလာတဲ့တဲတော်နမိတ်ကတော့ဒင်္ဂါပြနမိတ်ဖြစ်ပါတယ်နော်လူလင်တယောက်ကတဲ့ကွင်းပြောင်ကွင်းပြင်ကျဲကြီးမှာလက်တစ်ဖက်ကဒင်္ဂါပြကိုမနေတဲ့သင်္ကေတနမိတ်ဖြစ်ပါတယ်ဒင်္ဂါပြဆိုတာကျွန်တော်တို့တဲတော်၅000ကျယ်သင်္ကေတ၅000ကျယ်သင်္ကေတဒင်္ဂါပြကဘာကိုညွှန်ပြတာလဲအောင်မြင်မှုတွေကိုညွှန်ပြတယ်ဒီနမိတ်က ဘုရဟုသာသမီးတွေအတွက်ကြလာတဲ့တဲတော်နမိတ်ဖြစ်တဲ့အတွက်ဒီကာလမှာသင်္နန်းကိစ္စပေါ်ပေါက်တတ်ပါလေသင်္နန်းကိစ္စပေါ်မယ်အဲ့တော့ဒီကာလမှာဘုရဟုသာသမီးတွေအတွက်သင်္နန်းတွေပါတယ်တဲရတတ်တယ်ပေါ့နော်သင်္နန်းတဲရတတ်တယ်အဲ့သင်္နန်းဒီပညာရေးနဲ့ပတ်သက်တဲ့ကောင်းသောအတတ်ပညာသင်ယူခြင်းသင်္နန်းတဲရခြင်းကြုံတွေ့ရတတ်တယ်စာမေးပွဲဖြေဆိုရခြင်းတွေကြုံမယ်ဖြေဆိုတဲ့စာမေးပွ
Tena de ame, Sami web chi ame, Chesura Sami web omime. Now, allow the allow when you are the part. Allow the any. Allow the allow yada de bono, allow the end to have it.
Hello, then, hello, yada de chingalapsi bare. Now, see why in a better at dinner, eh? Hello, guys, on a better at dinner, eh? They jab out, they yada de chingalapsi bare. Tigama, photo that we did, where? Let's see, look on it, yadu do bido, pion shuera, chundad. Yadu do si misido in seed. Yadu do bido in, let's in yama, misido, let's in yani bido. Tachania, doya raro, tachania, pion shui doa raro, tachania. ကျောင်းဝင်ထမ်းဆောင်လာတာကိုကျုံရတတ်ပါတယ်အဲ့တော့လုပ်ငန်းတွေဆိုရင်လည်းပဲထူးထူးခြားခြားသူကငါးတောင်ကျယ်တင်ကြတာကျယ်ပွင့်တင်ကြတာဖြစ်တဲ့အတွက်ဘုရုသာသမီးတွေလုပ်တဲ့စီးပွားရေးတွေဘုရုသာသမီးတွေလုပ်တဲ့လုပ်ငန်းဆောင်တာတွေဟာဧကံမုတ်ချအောင်မြင်မှုရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်နောက်အကျန်ကောင်းကျန်ကောင်းတွေရတတ်တဲ့အချိန်ကာလဖြစ်တယ်ဒီကာလမှာကိုယ်ကောင်းတွေကပေါ်လာ
မျောလေးမနဲ့လာသာတိုးခြင်းတို့လာသာတိုးတဲ့သတင်းကြားရခြင်းတို့ဓာတုတိုးတဲ့သတင်းတွေကြားခြင်းနဲ့ကြုံတွေ့ရတတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့ဒီကာလမှာဗုဒ္ဓဘုရားသမီးတွေအတွက်ကကံရဲ့ဉာဏ်ရဲ့ဝရိယရဲ့သုံးပါးရှိတဲ့ထဲကဝရိယကြောင့်အောင်မြင်မှုခံစားရတတ်တယ်။ကံကြောင့်မဟုတ်ဘူးဝရိယကြောင့်ကိုကဇွဲလုံးလာဝရိယနဲ့အပတ်တကုတ်ကြိုးစားတဲ့အတွက်ကိုယ့်ရဲ့ကြိုးစားအားထုတ်မှုကြောင့်အောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့ဒီကာလမှာအောင်မြင်မယ်။ဘာကြောင့်အောင်မြင်မှာလဲ။ဘုရူသာသမီးတွေအတွက်ကိုယ့်ရဲ့ကြိုးစားမှုကိုယ့်ရဲ့ဇွဲလုံးလာဝရိယကြောင့်အောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲဒီကလာမှာအထူးအပြင်သင်တန်းတက်ရမယ်စာမျိုးဝဲဖြည့်ဆို့ရမယ်အလုတ်တင်အလုတ်ရတတ်တယ်စီးပွားရေးနဲ့ပတ်သက်တဲ့သင်တန်းတွေတက်ရတတ်တယ်အဖက်ဘက်ကနေပြီးတော့ကံစားတာကောင်းခြင်းတွေရှိတယ်လာသာတိုးတာတွေယာတုတိုးတာတွေလည်းကြုံတွေ့ရတတ်တဲ့အချိန်ကလာဖြစ်ပါတယ်နော်အဲဒီကလာမှာအဓိကတော့ဘုရူသာသမီးတွေရဲ့အထူးသတိထားမယ်ကိစ္စကတော့နေရမပြောင်းကျင်တဲ့သူတွေသာတူတူမလျှောက်ပါနဲ့နော်လက်ရှိနေရာကနေပြီးတော့တခြားနေရာကိုအပြောင်းအရွှေ့မလုပ်ချင်ဘူးဒီနေရာလေးမှာပဲငြိမ်ငြိမ်လေးနေခြင်းနဲ့ဆိုတော့ဗုဒ္ဓဟူသာသမီးတွေပေါ့နော်ຢာတူတူမလျှောက်နဲ့ຢာတူတူမဖြေနဲ့လာသာတူကိစ္စတွေလိုက်မလုံနဲ့ຢာတူတူလာသာတူလုံမယ်ဆိုရင်ဧကံမုတ်ချလက်ရှိနေရာကနေပြီးတော့တခြားနေရာကိုပြောင်းရွှေ့ရတတ်တဲ့အချိန်ကာလဖြစ်ပါတယ်တော့အခြေရနဲ့ပတ်သက်တဲ့ကံကြမ္မာမှာဆိုရင်တော့ရဝေးရချစ်သူနဲ့ဖူးစာစုံတွဲရတတ်တယ်တဲ့ရဝေးသူရဝေးသားနဲ့ပေါ့နော်ရဝေးရလူသို့မဟုတ်တပြေတရွာကသူနဲ့ဖူးစာစုံရတတ်တယ်အိမ်တော်ရနဲ့ပတ်သက်တဲ့ကံကြမ္မာမှာဆိုရင်တော့ကို့အိမ်တော်ဘက်ကကို့လက်ဆောင်ပစ္စည်းတွေပေးကမ်းခြင်းခံရတတ်တဲ့အချိန်ကာလဖြစ်ပါတယ်ဆိုတော့ဘုရားသမီးတွေအတွက်ဒီကာလမှာအကျိုးပေးတဲ့အရာအနေနဲ့နီးညိုအရာတို့နော်နောက်တစ်ခုကရွှေဝါရောင်တို့အကျိုးပေးပါတယ်အဲ့တော့အကြောင်းချင်းကကိစ္စရှိတဲ့ကရွှေဝါရောင်တို့ညီညိုရောင်လေးတွေဝတ်သွားပါစောင်းသွားပါနောက်ထီထိုးတာတွေကိုကံစမ်းမဲ့ထိုးတာတွေဝါသနာပါတဲ့မိတ်ဆွေတွေ3စ5စုံတို့5စ3စုံတို့စတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုစေတမင်းကတ်လို့ပူဇော်ပြီးတော့ဆုတောင်းပါအញ្ញံအခိုက်တွေပြပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်ကဲကြာလာပြီသားသမီးတွေတွေကြာလာတယ်တေရောနမိတ်ကတော့ဟာမစ်ဆိုတာယသိကဖြစ်ပါတယ်နော်ယသိဟာမစ်ဆိုတဲ့နမိတ်ဖြစ်ပါတယ်အင်္ဂလိပ်လိုဆိုရင်ဟာမစ်လို့ရေးထားတယ်ပေါ့နော်ဒီမှာနမိတ်ကယသိကပေါ့နော်ယသိရကြတော့ဂန္ဓာယီထွက်နေတဲ့ဂန္ဓာယီလှဲ့နေတဲ့ယသိသူတော်စင်တစ်ပါးရဲ့သင်္ကရာနမိတ်ဖြစ်တယ်လက်ထဲမှာဆိုရင်တော့မီးရင်ကိုကင်ထားတယ်လက်တစ်ဖက်ကတောင်ဝေးကိုကင်ထားတဲ့သင်္ကရာနမိတ်ဖြစ်တယ်သူ့ရဲ့ခရီးသည်တဲ့ဒီ average down တို့အဲ့ဒါစတဲ့ရေခဲတောင်တွေရဲ့အမြင့်ဆုံးဆိုတဲ့နေရာကိုရောက်ရှိနေတဲ့သင်္ကေတနမိတ်ဖြစ်ပါတယ်။အဲ့တော့ဒီနမိတ်ကဘာလဲဆိုတော့လက်ထက်မှာမီးရင်ကိုကင်ထားတယ်။မီးရင်ကိုကင်ထားတဲ့အတွက်ကိုတိုင်းလည်းပဲအလင်းရှိတယ်။သူတစ်ပါးကိုလည်းအလင်းပြရတဲ့သင်္ကေတနမိတ်ဖြစ်ပါတယ်။အဲ့တော့ကြာလာပြီသားသမီးတွေအားတဲ့ဒီကာလမှာဆိုရင်တော့ကိုယ့်ရဲ့လက်ရှိလုပ်နေတဲ့အလုပ်ကိုင်းတွေကိုယ့်ရဲ့အကြံစီတွေကိုယ့်ရဲ့စိတ်ကူးတွေအတွက်အောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့လမ်းမပြောက်ဘူးပေါ့နော်။လမ်းလည်းမပြောက်ဘူးလမ်းလျှောက်တယ်အဲ့လျှောက်နေတဲ့လမ်းဒီဧကံမုတ်ချအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့ဒီကာလမှာကြာသာပရိသသမီးတွေအတွက်အလောက်ကံနဲ့ပတ်သက်တဲ့ကိစ္စတွေအဆင်ပြေမယ်ကာလကြာစီထင်းငုံနေတဲ့ကြံ့ကြာနေတဲ့ဆရာစိတ်မီးတဲ့ကိစ္စ
Liazem me gaze out, no, same jizz water bar. Mida gaze out, Liazem me gaze out, no, me joan, a patate gazare, a nea, Liazem jizzi, bumiara gazare in a patte, Tulujaja, digala mama, yebido, a same jizz all ambule, pieta par, no. Now, tu e namega, kayi lele, jindra, namei pieta, biba kayiro, yawe kayiro, doya tatevo, no. Biba kide, yawe kide, twa da de, biba, nanganane patate, ten anivari, tea da de, tingala, chipare. Nanganane patate, kayina patate, kaune, omni mebono. Now, these amizra imdan kaune, kogurane, alenya da de, tingala, chide, duraule, alenyan bia da de, so, adepiado, kuni bia raro, bamboo bia raro, alumuri, choma da de, tingala, chidebono. Now, liase mina patate, kizari, a same jijim chime. Now, say I want my own day, a gunny gowny, a janyan gowny, yada de chingalapsipare. Now, let's eat chain it there. See why jam my lumiers are a guitarima, pobido, no, me ma lame chingalapsipare. Go as see why lungane, a papagani video, a simple lamuri, joe me. Let's eat go lonely, a young was in a poor gown latte. Now, let's eat go lonely, see why is in a poor gown latte. A rigavin, a jalabre dad me, a map, jiba kayido. Nanganane patate kirima, tulujaja, a same jejin, kangongjin, omnijini, pieta parana. Our jalabre dad mediator, imitan gong marana. Our jalabre dad mediator, digalama, a janyan bejana, landete bovido, lanhonga, bovido, a joe pieta par. Landete, lanhonga, bojo pire. Tara jarai mesuidama, jalabre dadima, a low tickle, low in gongla. Hello, how are you? Low income, aluminum, green harbor, no? So, with the one, UHA candidate, child of the admin is in, lamp de te, lamp hong, bogio, jupe. Now, let's see, look at it from me, the child of go, beyond me. Hello, then, hello, hong, UHA candidate, so in, hello, hong, over, celebrity, UHA, then, bar, no? Now, to do that, you know, child of the admin, the harm in the lady, yet they do not in the buyer, think it on me, chipper. That I'm low. Padaina patate gizari, diaramane patate gizari, a datum when on a patate gizari ma, tulu jaja, omimu yada de chingala, chipalano. Negadure, a chee, ino in a patate canjamaso, ino, ha misra, yade cabona, yade ra, this adiao, goes up jure, think it on me, chipale, damlo, chitue, this archito, teta bong, yada de chingala, chipale. Sarigalama. Chalabre dad midi, a dwe, a jobe de yaw, a saying yaw, a wayang, a jobe bade. Now tea dorari bade, kadamaturari, watana bade, chalabre dad midi ya, leza, chow zono, chowza, lezo no sare, nambadu, shabido, tuba. Nasa dajingurum nadio, tadana lens segu, tadana lens segu, kalubuza bido sudama, a nyankaidi, bidabido, kangjo luya sana, pijabao, yashi de mapsipare no. แกตอกจาตาสมีฤทธิ์ด้วยเตรอนมัยพระเจ้าไปมาဖြစ်ပါတယ်ตอกจาตาสมีฤทธิ์ด้วยจ่าละเตรอนมัยก็တော့ติงอาญาชิกขุဆိုတဲ့ติงกิรานมัยဖြစ်ပါတယ်เนาะติงอาญาชิกขุเอติงกิรานมัยပါคုံတန်းလေးရပါမှာလူတယောက်ကထိုင်နေတယ်ติงอาญาတွေကိုတွင်တူတယ်တွင်တူပြီးတယ်ติงอาญาတွေကိုနိုင်ငံမှာချိန်သွင်းချိန်သွင်းနေติงอาญาတွေမြားပြားလာတယ်ติงกิรานมัยဖြစ်ပါတော့ဒီတမိတ်ကဘာကိုညွှန်ပြတာလဲဆိုတော့ဒီတမိတ်ကအလုပ
ကိုရောက်ရှိနေတဲ့လမ်းကြောင်းပေါ်မှာတဇိုင်းမမတ်ကြိုးစားတိစောက်မယ်ဆိုရင်တေချာဘောင်အောင်မြင်မှုရှိတယ်။ ကိုရောက်ရှိနေတဲ့လမ်းကြောင်းပေါ်မှာဒီဇိုင်းမမတ်ကြိုးစားတိစောက်မယ်ဆိုရင်တေချာဘောင်အောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်။လုပ်ငန်းတွေဆိုရင်စပြီးသွားပြီ။အောင်မြင်မှုပဲရှိတယ်ပေါ့နော်။နောက်တစ်ခုကကိုယ့်ရဲ့အလုပ်ကိုင်တွေကိုယ့်ရဲ့အကြံစီတွေကိုယ့်ရဲ့စိတ်ကူးတွေကိုယ့်ရဲ့ကိုယ်တိုင်ကိုကြကိုယ့်ရဲ့အတွေးခေါ်တွေကိုယ့်ရဲ့စိတ်ကူးတွေနဲ့ပေါ့နော်စနစ်
တော့တောက်ကြသားသမီးတွေရဲ့ရည်ရွယ်ချက်ကြီးမှန်းချက်တွေအောင်မြင်မယ်လုပ်ငန်းအသစ်တွေစတင်ရတတ်တဲ့အချိန်ကလာဖြစ်တယ်အလုပ်အသစ်ရတတ်တဲ့အချိန်ကလာဖြစ်တယ်။နောက်တောက်ကြသားသမီးတွေက
แล้วที่เอลูกพงมขอแนวเนาะพงขอไม่ยาลูกตัวพงมขอแนวเนาะเมตุเอจะรู้ดีไล่ลงไปมาขอบ้านะไอ้ก็ยี่ว่าจะยี่มันจะได้เอาเมียได้เอลูกติดยาได้เชิงกลับเชื่อไปเลยอ่ะดีกันแล้วมาทุกที่ทำเนี่ยเนเน่บ่เนาะอเมียอีดอมบ่เนเน่บ่มาติดทำเมกิซาร์โอ้ข้านาราดีกว่าที่เชื่อได้จะมาอีเนี่ยประเด็นข้านาได้แล้วก็มวยเนงเงี้ยบ่เนาะ เลี้ยงเลี้ยงตัวลูกเชิดได้ป้าเบี้ยวตัวลูกเชิดได้เชิงกันแล้วเชิดไปอะไรเรียกเราดีก็ต้องจะทำมีดีด้วยยี่ว่าจะยี่มันจะดีกางเจงเพราะว่ากูเรียนกูจะดีสาวบิดอ้อมยิ้มยานายเนี่ยเชิงกันแล้วเชิดได้การตลาดกางเนี่ยแล้วเนี่ยมวยยาวหนีบีเสบิดอ้อจูด้าบ้าเสบิดอัดบ้า เพราะว่าเอาเมียมือเด็กตะคุบิตะคุแต่เส้นเย็นแต่เส้นเมียนแต่เด็กเมียนลามาพิจารณาเอาไงก็ตัวเรียกเชยน้อยเนี่ยประเดี๋ยวกันจะมาสวยเนาะก็เอ็ดเชดูก็เอ็นองเบก้าอโลโก้เสวยงานนี่เด้ออโลโก้อายุสายลุ่นเนี่ยด้วยเนาะอโลโก้ด่าอายุสายลุ่นเนี่ยด้วยเชยเอ็นองยี่เรามาอันเนี่ยเจ้เส้นมาพิจารณาเลยเนาะ ก็เชื่อว่าเราโก้เราหมาเราหมาเราอารมณ์เช่นนี้ได้เลยก็ยังบอกว่าเราหมาเราอารมณ์อยู่เช่นนี้ได้เลยเนาะมาบูเร่เมงลาวาเร่เนาะสนใจยังพงขอลุยาลาเร่พงขออะไรดีไล่ที่เจ็ดต่อมาบ่เนาะเราดีกันแล้วมาจนเราต้องจัดการมีดีด้วยจูบีเร่ยาวนี่เนี่ยอับชูยาวอันเนี่ยยาวจูบีบาร์ทีนี้เราได้วางหน้าบาร์ได้ร้อยไม่สุดเลย คนสั่นเนื้อส่วนเนื้อสักคนส่วนนู้นสั่นเลยที่นั่นไปกูชอบวิจารณ์ทัวร์มีสภาพอย่างนี้กูรู้มีอะไรอยู่เด็กคนลงก็ลงกันลูกบุตรวิจารณ์สุดออกมาอันนี้ใครดีพี่พี่วิจารณ์กางจูลุยาสันน่ะยาชีตัวสีมาพี่บาร์เลยเก๋ต้องจัดการมีเดียด้วยกันหรอดีหรือเปล่ามาเอาเลือดจูด้าไหมเอาเลือดไงนี่กางไหมเอาเลือดแท้กันได้กันเอาเมียมือเดียดได้ไหมไม่พี่บาร์เลยเนาะ เอาเลือดไปไอ้ยองไซมันเลยเนาะก็เชื่อดูเลยโอ้ก็ไอ้น้องเบกโก้ก็มีอดมีโอ้ก็อยากจะโอ้นั่นเองเพียงแค่ยุ่งใส่เลยเปล่าเอาเลือดไปไอ้ยองไซเนี่ยเชื่อไอ้น้องยี่ดีมาเสียมาเจ็บชุดตัวเดียวเปล่าเลยเนาะแค่สนิทดามีเดียด้วยเจ้าละเดียร์โดนไม่กันหรอเดมินส์เลยนั่นไม่จับเลยเนาะสนิทดามีเดียด้วยเจ้าละเดียร์โดนไม่กันเดมินส์เนี่ย เดมินส์เลยดูดรามยามะกาวบ่เดมินก็จะเรียกฮาตัวบ่อีบ่ไอ้ลูกมีตัวเดียวเนาะเดมินส์ละเดมินส์ละมะกาวน้ำบ่เดมินส์ละฮาวเนี่ยจะตัวเดียวเดดีสัตย์เนี่ยจะเดนั่นไม่ใช่ป่ะแล้วฮาวเนี่ยตัวเองมะกาวอ่ะเดดีตัวเองกาวเนี่ยเนาะเดดีสัตย์เนี่ยเดนั่นไม่ใช่เลยเอาเดดสัตย์เนี่ยจะเดแล้วสนิทดามีเดียมาเอาฮาวเนี่ยอยู่บ่เนาะ เอาเราห้องนี้ก็กองเรื่องกองพยายามที่จะจูด้านนี่เลยอาทุนนี่เลยแสดงด้านนี้ด้วยมากองเอาเราห้องสิได้ไปหรอย้อนเรื่องเจ้าเมื่อเชียวเอาเราเดินชานี่เลยสิกองเนี่ยเอาเราเดินลบบุอาจารย์สิเดินเดียกองเนี่ยโรงงานเดินสัตย์เนี่ยจริงเนี่ยเจ้าเนี่ยแต่ยังไม่รู้เอาห้องมากองเดียกองเนี่ยเราดีใจมาอาบยาวเนี่ยเลยใช่ไหมอะไรอาบยาวเนี่ยเลยอะห้องอันนี้เดียกูยาวเนี่ยตัวไหนเนี่ยเชิงกันแล้วใช่ไหมดีกันแล้วเดินมวยพ่อเจนลูกนั่นไม่เป็นไร อันเดียมวยพ่อเจนเราเอาเดียยาได้เด้ลงงานได้ยาได้เด้ไม่สวยอันเดียดีเนี่ยตัวยาได้เด้เนาะเชิดดูอันเดียยาได้เด้อันเดียอันเดียดีเนี่ยเอ็มแดงอาจูบีกองเนี่ยเราก็ว่าไม่สวยสนิทดามีเรามาห้องนี้กองบุห้องนี้เป็นสิ่งที่บุเป็นจูดานี่เด้สนิทดามีเรื่อยเนี่ยเราเรียนเจเนบาร์ได้เราดีกันมาสนิทดามีเรื่อยอันเดียกู จ่อไข่เปล่าอันใดก็จ่อไข่อันใดก็มะกรูดอะไรอันใดก็เส้นมะเขือเทศอะไรอันใดก็เส้นมะเขือเบี้ยวส่งช่องช่องในเงี้ยอะไรอารมณ์ว่าจ่อไข่เปล่าอันใดส่วนลงว่าจ่อไข่เปล่าอันนั้นก็ด้วยเป็นเส้นอะไรเช่นเช่นเดียวเรามะกรูดอะไรทั้งเก๋กรูดเนี่ยมีอะไรจะดีกรูดเนี่ยยี่ห้อจะดีเนี่ยอันนั้นก็ด้วยจ่อเด่นเป็นเส้นเนี่ยเช่นกันแล้วเช่นเปล่าเราดีกันแล้วมาอาจารย์เป็นเจ้าแล้วเจ้าห้องหูส่งยี แล้วเจ้าอัดเด็กกูสัตย์เนี่ยพาวโลเดนเนี่ยเชิงกันแล้วเช่นไปเลยชาวเนี่ยมือเดียวจ่ายเรียนนี่ไปด้วยถ้าเกิดอะไรเอาเงินมือเดียวเสียตัวไปด้วยคงอาจจะเนี่ยตัวเนี่ยเชิงกันแล้วเช่นไปเลยเนาะแต่เราโกโก้ที่เขาเรียกมาใส่ได้จ่ายได้เอฟเฟซลูมียาดูคันตาได้เชิงกันแล้วเช่นไปเลยไอ้เนี่ยวันเดียวมาได้เอาเดียววันเดียวช่วยได้
အပြောင်းရွှေ့တိုင်းအပြောင်းရွှေ့တိုင်းကတော့ကောင်းသောအပြောင်းရွှေ့ဖြစ်ပါတယ်။နောက်တစ်ခုကဒီကလာမှာလမ်းကြောင်းဟောင်းကိုစွန့်၍လမ်းကြောင်းအသက်လမ်းကြောင်းဟောင်းကိုစွန့်ပြီးတော့လမ်းသက်စတင်ရတဲ့အချိန်ကလာဖြစ်ပါတယ်။နောက်ကိုယ်ပိုင်တိုင်းနဲ့ငွေကြေးတွေစာချုပ်စာရမ်းတွေကလာလေးတွေပေါ့နော်အဖြတ်ဝင်တတ်တဲ့သဘောရှိတဲ့စာချုပ်စာရမ်းလက်မှတ်ရေးထိုးမှတ်တတ်တဲ့အချိန်ကလာဖြစ
ကျွန်တော်သူတစ်ပါးအတွက်နော်ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေကိုလိုက်ပြီးတော့အာမခံပေးတဲ့ကိစ္စမျိုးတွေဆိုရင်အစင်မပြေတတ်ပါဘူးနော်အဲ့တော့ငယ်ရွယ်သူတွေအခြေရဲ့အိမ်တော်ကြီးနဲ့ပတ်သက်တဲ့ကံကြမ္မာမှာဆိုရင်လဲစနေသားသမီးတွေအတွက်အစင်မပြေတဲ့ချက်သူကိုစွန့်ပြစ်လိုက်ပါနော်အစင်မပြေတဲ့အိမ်တော်ကြီးကိုရန်ရလိုက်ပါဘောနော်ပြီးတော့ကိုယ့်အတွက်စိတ်သက်လူသက်ဘဝသက်နဲ့
ဒီကလာမှာငယ်ရွယ်သူတွေအခြေအနေတွေလည်းထုံနေကြအောင်ပါပဲเนาะအစင်မပြေဘူးဆိုရင်ရန်နာလိုက်တဲ့နဲ့တို့မြင်ပါတယ်เนาะအဲ့တော့ဒီကလာမှာစနေသားသမီးတွေအတွက်အကျိုးပေးတဲ့အကြောင်းအနဲ့အကြောင်းအဝါရောင်အကျိုးပေးတဲ့ ทีโรดาริกันนะเมโดราริวาธนาบาเรเมษุริงาสาขุนเนซงโนขุนเนซางาซงโนซาเรนัมเบตติโอชาพี่รอโทบาญาตวะพะญิงโกรอมญาจีโอทีปิวขุนเนละกัตลุปูซอพี่รอสุตองมาอัญญังไคติปิเปี่ยวพี่รอกางโจลูยาสันนะยาชิตวาเซมาဖြစ်ပါတယ်เนาะแล้วสนิทาทมิริด้วยเตรอนะเมยยาอาจารย์ๆเบจนาก็รออเปียงแลลุบโวินมะลีบาเนเนาะอเปียงแลลุบโววินมะลีบาเน အတိတ်ကိုစွန့်ပစ်ဖို့ဝင်မလေးပါနဲ့အနာဂတ်အတွက်တတ်သိရှိပါလို့အကြံပေးခြင်းပါတယ်နော်ကျွန်တော်ရဲ့တင်ဆက်မှုဟာမိတ်ဆွေများအတွက်အကျိုးတစ်စုံတရာရှိမယ်ဆိုရင် like ဩမိုင်းများဝင်ရေးနိုင်သလိုဆက်စခရိုက်ဆိုတဲ့အနည်းရောစာတန်းကိုမနှိပ်ရသေးရင်လည်းနှိပ်ပေးထားဖို့တောင်းဆိုအပ်ပါတယ်မိတ်ဆွေများအတွက်အကောင်းဆုံးဖြစ်အောင်တင်ဆက်ပေးနေပါတယ်ယေရှုတင်ပါတယ်ခင်ဗျာ